ချင်းပြည်ဖားကန့်မြို့နယ်ကာမိုင်းဖားကန့်လမ်းပေါ်မှာရှိတဲ့မအူပင်ရွာကိုစစ်ကောင်စီတပ်ကဝင်းရောက်မီးရှို့တာကြောင့်တရွာလုံးနီးပါးမီးလောင်ပြာကျသွားခဲ့ပါတယ်အဲ့ဒီရွာမှာတိုက်ပွဲဖြစ်တာမျိုးမရှိဘဲကာမိုင်းမျိုးကစစ်ကောင်စီတပ်တအင်အား50ခန်းကဖေဖော်ဝါရီ9ရက်နေ့မနက်ပိုင်းမှာကုန်တင်ကားတစ်စီးနဲ့ရွာကိုရောက်လာပြီးမီးရှို့ခဲ့တယ်လို့ရွာသားတွေရဲ့ကားလေထုံဆက်ဆိုင်ကယ်တွေကိုပါမီးရှို့သွားတာဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းရွာထဲကိုဝင်လာတာကြောင့်ရွာသားအများစုကဘေးလွတ်ရာကိုထွက်ပြေးသွားကြပါတယ်ဒါအပြင်မီးရှို့ခံရတဲ့ရွာကဒေသခံ၁၀ယောက်လောက်ကိုစစ်ကြောင်းဝင်လာချင်းဖမ်းဆီးစစ်ဆေးခဲ့ပြီးအဲ့ဒီနေ့ညနေမှာပဲပြန်လွတ်ပေးခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်မိုးဦးပင်ရွာဟာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဆက်နွယ်ပတ်တတဲ့ရွာဖြစ်တယ်လို့ဆွဆွဲပြောဆိုပြီးလာရောက်မီးရှို့ဖျက်ဆီးသွားတာဖြစ်တယ်လို့ဆိုကြပါရယ်